American USA နဲ့ Australia ရဲ့ Aussie တို့ရဲ့ကူညီထောက်ပံ့မှုနဲ့စက်ငတ်တူကွေးရောဂါ H5N1 နဲ့ H7N9 ကြောင့်မြန်မာသတင်းမီဒီယာတွေကြက်ကြက်ပြန့်ပြန့်နားလည်စေဖို့အတွက် Prevent မြန်မာ Project သင်တန်းတစ်ခု August 17ရက်နေ့ကရန်ကုန်မှာမိတ်ဆက်ပြုလုပ်ခဲ့ပါတယ်မြန်မာမီဒီယာတွေအနေနဲ့စက်ငတ်တူကွေးဖို့ H5N1 နဲ့ H7N9 ကြောင့်တိတိကျကျတည်နာလည်ပြီးသတင်းယူတဲ့အခါသတင်းရတဲ့အခါအချက်လက်တွေမှန်ကန်စေဖို့ပြည်သူတွေကြားအထိတ်တလန့်မဖြစ်ဘဲမှန်မှန်ကန်ကန်ပညာပေးနိုင်ဖို့ရည်ရွယ်ပြီးကျင့်ပါတာပါလို့ဆိုပါတယ်ချားချာလာထိုင်တာတော့လာရှိကိုလုံးနဲ့တင်နံပြည့်တဲ့ပြည်တွင်းဆိုင်တဲ့ဆိုင်မီဒီယာတာဝန်ယူရလို့မီဒီယာသမားတွေကအထောက်အထည်တင်နံပြည့်ဆိုတော့ဒီပို့ချတာအဲဒီဆွေးနွေးပို့ချတာတွေတော့ဖြစ်ပါတယ်ဘာဖြစ်လဲဆိုတော့တင်နံမီဒီယာရဲ့သဘောတော့ဒီလိုအနန္တကပြောင်းလဲတော့နေတယ်လို့ပြောတယ်ပို့တော့တော့အနန္တတို့ပြန်တယ်အဲသူတို့ကတင်းစားဆောင်မှာတင်းမှုရှိတယ်ပေါ့နော်အဲကြောင့်လို့မီဒီယာသမားတွေအားလုံးကအတူတူကတမက်တူနဲ့ပတ်သက်လို့တိတိကျကျလေးအတိအသေးဆွေးနွေးကြတာအဲတော့ဒီလိုတင်းဖို့ဘယ်လိုမျိုးတင်းမျိုးလဲနော်တမက်တူကြောင့်တိတိကျကျလေးနေတာကြတော့သူတို့ကလူကြီးနေနေမှာနော်ဒီလိုတိုင်းနေတော့ဒီချက်ချင်းနဲ့ဒီလိုအဖြစ်တက်မှုတော့ပြင်းမြအောင်ဆွေးနွေးကြတယ်ဒီချင်းလေးတွေကျန်ခတ်တူကွေးယောဂါဘို H5N1 နဲ့H7N9 ပညာပေးလုပ်ငန်းရဲ့ထူးခြားချက်ကသတိဆန်ဆရာဝန်တွေသာမကပြင်ပဆရာဝန်တွေကြီးရွာအနှံ့ရောက်နိုင်တဲ့ကျန်းမာရေးလုပ်သားဌာနဆိုင်ရာဝန်ထမ်းတွေနဲ့သတင်းမီဒီယာတွေကိုပါဆွေးနွေးပို့ချနေတာဖြစ်တယ်လို့ဆိုပါတယ်တရက်တာနိုင်ပိုင်းတင်နှန်းဆိုပေမဲ့စက်ငတ်တကွေးနဲ့ပတ်သက်ပြီးသတင်းချက်လက်တွေရယူရမှာဘယ်ချက်တွေကိုအခြေခံရယူပြီးအများပြည်သူစီဖြန့်ချီရမယ်ဆိုတာအဓိကသင်ကြားပေးနေတာဖြစ်တယ်လို့ဒေါက်တာလှလသိန်းကရှင်းပြပါတယ်တင်နန်းရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတဲ့အခါကျတော့စက်ငတ်တကွေးနဲ့ပတ်သက်လို့ရှိရင်သတင်းရယူတဲ့အခါမှာဘယ်အချက်တွေကိုအခြေခံရမလဲဘယ်အချက်တွေကိုတော့ဒီ confirmation ပေါ့နော်အတည်ပြုချက်ရယူပြီးတော့ဘလို့အသိပညာတွေကိုလူတို့ထဲကိုဖြန့်ရမလဲဆိုတာကိုဒီတင်နန်းကနေပြီးတော့ပို့ပြီးတော့အယုံစုဆိုင်ပြီးတော့သင်သွားမှာဖြစ်ပါတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့စောင်းပုတ်အတိုင်း Runetrison ကျန်းမာရေးအကြောင်းအရာတွေကတစ်ခုဖြစ်တဲ့လူတွေပူးပေါင်းလှုပ်ဆောင်မှာOne World Health ဆိုတဲ့လမ်းကြောင်းပေါ်ရောက်မှာပါလို့ပရရဲ့ဟိုတယ်မှာကျင်းပတဲ့သင်တန်းမှာပြောဆိုခဲ့ပါတယ်